One lane short and lane and တဲ့အထက်လန်အောင်လျှော်ယောဂဖြစ်လာရင်ပိုးသက်ဆေးကိုအလွယ်တကူပြေးဝယ်တောက်တတ်ပါသလားရှင်ဒါကအန္တရာယ်ရှိတဲ့အမှားတစ်ခုဖြစ်ပါတယ်နော်မင်္ဂလာပါရှင်ဇီဝကဆေးဆိုင်က pharmacy ဖြစ်ပါတယ်။ဂျာတိအကူအပြောင်းမှာအသက်အရွယ်မျိုးဖြစ်တဲ့အထက်လန်အောင်လျှော်ယောဂကအစားအစာနဲ့ရေကနေတဆင့်ဘက်တီးရီးယားနဲ့ virus ပိုးတွေဝင်လာလို့ဖြစ်ရတာပါ။ဝမ်းလျှောတာနဲ့အနာအပြင်ချားတာကိုလက်တွေညောင်းကိုက်တာဘိုင်းနာလာတွေလည်းဖြစ်တတ်ပါတယ်။ဒီနေရာမှာအရေးအကြီးဆုံးကတော့ရေဓာတ်ဆုံးရှုံးမှုကိုကာကွယ်ဖို့ပါပဲ။ဒါကြောင့်ရေများများတောက်ပေးရမယ်။အသီးဖြော်ရည်နဲ့စပြုတ်နွေးနွေးလေးတွေတောက်လို့ရပါတယ်။အာကောင်6တာစီးရောင်ရင်းတာတွေဖြစ်လာတယ်ဆိုရင်တော့ဓာတ်စားရည်ကိုမဖြစ်မနေတောက်ပေးရပါမယ်။ကလေးတွေမှာဆိုရင်တော့အချိုရည်နဲ့အသီးဖြော်ရည်တွေလုံးဝမတောက်ရပါဘူးနော်။ဆေးဝါးတောက်သုံးတာနဲ့ပတ်သက်ပြီးတော့သတိထားမယ့်အချက်လေးတွေလည်းပြောချင်ပါသေးတယ်။ဖြားတာ၊ကြိုက်တာတက်တာဖို့ဆိုရင်ပါရာစီတမောတောက်လို့ရပါတယ်။ပူလန်းချောင်းချမ်းမာဖို့အတွက်ပရိုဘိုအိုတစ်ကိုလည်းတောက်လို့ရပါတယ်။လူကြီးတွေမှာဆိုရင်တော့အန်တဲ့အခါမီတိုကိုပရိုမိုက်တောက်လို့ရပေမဲ့ကလေးငယ်လေးတွေမှာတော့အန်ပြောက်ဆေးတွေကိုဆရာဝန်မညွှန်ထားဘဲနဲ့လုံးဝမတိုက်ရပါဘူး။အရေးကြီးဆုံးအချက်ကကြတော့ဒီယောဂါက virus ကြောင့်ဖြစ်တာဖြစ်တဲ့အတွက်ကိုယ်သဘောနဲ့ကိုပိုးသက်ဆေးတွေလုံးဝဝယ်မတောက်မိဖို့ပါပဲ။လိုအပ်မှာဆရာဝန်ညွှန်ကြားချက်နဲ့ပဲတောက်ရပါမယ်ရှင်။တကယ်လို့လူနာကမူးဝေတာသတိလစ်ချင်သလိုဖြစ်တာဝမ်းထဲမှာသွေးပါတာစီးမသွားနိုင်တော့တာအဖျားတွေတောက်လျှောက်တက်တာမျိုးဖြစ်နေပြီဆိုရင်တော့ဆရာဝန်နဲ့အမြန်ဆုံးပြသဖို့လိုအပ်ပါတယ်ရှင်။အထက်လန်အောင်လျှော်ယောဂါကတခြားသူကိုကူးလွယ်တဲ့အတွက်ကြောင့်မလို့ယောဂသက်သာပြီး48နာရီအတွင်းလူထူထပ်တဲ့နေရာတွေကိုမသွားဘဲနဲ့အိမ်မှာပဲအနားယူရပါမယ်ရှင်။ကာကွယ်ဖို့အတွက်ဆိုရင်တော့အစာမစားခင်နဲ့အိမ်သာတက်ပြီးတဲ့အချိန်တိုင်းမှာလက်ကိုစပြာနဲ့ပြောင်းစင်အောင်ဆေးကြောရပါမယ်။အစားအစာတွေကိုတေချာကြက်အောင်ချက်ပြုတ်ပြီးမှစားရပါမယ်။ expire date တွေကိုလည်းတေချာစစ်ဆေးဖို့အတွက်လိုအပ်ပါတယ်ရှင်။မိသားစုဝင်ထဲမှာအထက်လန်အောင်လျှော်ယောဂါကြောင့်ဝေဒနာခံစားနေရတာပဲဖြစ်ဖြစ်ဆေးဝါးရည်နဲ့ပတ်သက်ပြီးတော့မှသိချင်တာပဲဖြစ်ဖြစ်ဇီဝကမှာလာရောက်တိုင်ပင်လို့ရပါတယ်ရှင်။အားလုံးပဲယောဂအပေါင်းမှာကင်းဝေးကြပါစေ။ကျေးဇူးတင်ပါတယ်ရှင်။ ဇီဝက